သားသမီးတွေကျွန်တော်တို့2022မှာကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့အပြောင်းလဲကြီးကြီးမားမားတွေနဲ့တွေ့ကြုံလာမယ်လအပိုင်းခြားဖြစ်တယ်တလပိုင်းနဲ့လေးလပိုင်းမှာတောက်ကြသားသမီးတွေအတွက်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကြီးမားတော့ပြောင်းလဲမှုတွေဖြစ်ပေါ်လာနိုင်တယ်လုပ်ငန်းအသစ်စတင်မဲ့လူတွေလုပ်ငန်းရင်းနှီးမြှုပ်နှံတဲ့လူတွေအတွက်ဒီတလပိုင်းနဲ့လေးလပိုင်းဟာအကောင်းဆုံးအချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်တို့တော့တောက်ကြသားသမီးဆိုတစ်ခုဆိုတစ်ခုထိထိမိမိလုပ်ဖို့အတွက်တော့လိုအပ်နိုင်တယ်အဲ့တော့ဟိုဆက်ဆက်ဒီဆက်ဆက်ဟိုရောင်ရောင်ဒီရောင်ရောင်ဆိုရင်တော့တောက်ကြသားသမီးတွေဒီတလပိုင်းနဲ့လေးလပိုင်းမှာကျွန်တော်ဟောထားတဲ့ဟောခင်းနေနဲ့လွဲချော်သွားတတ်ပါတယ်တကုဆိုတကုတိတိမိမိလောက်ဆောင်မှုအတွက်တော့ကျွန်တော်အကြံပြုချက်တယ်တောက်ကြသားသမီးတွေအခက်အခဲဆုံးကာလကိုပြောရမယ်ဆိုရင်တော့ကျွန်တော်တို့လေးလပိုင်းနဲ့ရှစ်လပိုင်းမှာတောက်ကြသားသမီးတွေအမတန် challenge များတဲ့ကာလပဲနော်ကိုယ့်ရဲ့ရန်သူတွေနဲ့ရင်ဆိုင်လာတတ်တယ်လုပ်ငန်းကိစ္စတွေမှာအတိုက်ခံနေတဲ့ရင်ဆိုင်လာတတ်တယ်ပြန်ဆိုင်တိုက်ခိုက်ပြီးတော့မှအောင်မြင်မှုကိုရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်တောက်ကြသားသမီးတွေလေးလပိုင်းနဲ့ရှစ်လပိုင်းမှာတော့ပြောညံ့တဲ့စိတ်တွေနဲ့အလုံးလုံးလို့မရပါဘူးစေတနာမေတ္တာတွေနဲ့အလုံးလုံးလို့မရပါဘူးကိုယ့်ဘက်ကလှုပ်ဆောင်စရာရှိတာပြက်ပြက်သားသားလှုပ်ဆောင်မှုတည်းလိုအပ်တယ်သူကိုယ်တန့်တန့်မတန့်ကိုသူ့အတတ်မှရမယ်စိတ်မြေပြေမှာရောက်တဲ့ဖွယ်လုပ်ငန်းကိစ္စတွေကိုတည်တည်ချာချာကံ့ကွယ်လှုပ်ဆောင်မှဒါလျင်တောက်ကြသားသမီးတွေအတွက်ကံကောင်းမှုရရှိမှာဖြစ်ပါတယ်စနေလပိုင်းနဲ့ဒီရှစ်လပိုင်းနဲ့စနေလပိုင်းကြားထဲမှာတော့တောက်ကြသားသမီးတွေကျွန်တော်တို့လောက်ကန်ကိစ္စတွေနဲ့ပတ်သက်ပြီးတော့အမတန်အားကောင်းနေတဲ့အချိန်တွေပိုင်းခြားတစ်ခုဖြစ်ပါတယ်။အရှိမအလွဲမလုပ်ခဲ့တဲ့ကိစ္စတွေအရှိမပျက်စီးတဲ့ကိစ္စတွေဟာရှစ်လပိုင်းနဲ့ဆနှစ်လပိုင်းမှာပြန်လည်ပြီးတော့ကံတရားကိုအခွင့်အရေးလာပေးတတ်ပါတယ်။ဆိုတော့ကျွန်တော်တို့တလပိုင်းနဲ့ရှစ်လပိုင်းဒီဘာတွေပဲလွဲမပြီးတော့လုပ်ခဲ့အဲ့ဒီလုပ်ခဲ့တဲ့လွဲမမှုအဲ့ဒီရဲ့ဆုံးရှုံးခဲ့တဲ့အခွင့်အရေးတွေကိုလာမဲ့ဒီရှစ်လပိုင်းနဲ့ဆနှစ်လပိုင်းမှာကိုယ်ပြန်လည်ပြီးတော့အခွင့်အရေးပေးလာတာမျိုးတွေပတ်သက်ပြီးတော့တွေ့ကြုံနိုင်ရနိုင်ပါတယ်။ဒါကတော့ကျွန်တော်တို့တောက်ကြသားသမီးတွေရေကျွန်တော်တစ်နှစ်တာကြုံတွေ့လာမယ်ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်တဲ့ကံပိုင်းခြားဖြစ်ပါတယ်တောက်ကြသားသမီးတွေငွေကြေးကိစ္စရနဲ့ပတ်သက်ပြီးတော့တစ်လပိုင်းလေးလပိုင်းပါငွေကြေးကိစ္စရနဲ့ပတ်သက်ပြီးထီပေါက်တာမျိုးချဲပေါက်တာမျိုးအားကောင်းနေတယ်ငွေကြေးကိစ္စရနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ငွေကြေးခက်ခဲတဲ့လို့ကိုမရှိတော့သူ့အတူထိုက်တဲ့လောက်အဆင်ပြေမှုတွေနဲ့တွေ့ကြုံလာရတတ်ပါတယ်မိတ်ဆွေအပေါင်းအသင်းမောင်နှမသားချင်းဒီလိုလူတွေစီရနေစဉ်အကူအညီထောက်ပံ့ကောင်းတွေရရှိလာနိုင်လို့ကိုယ့်ရဲ့ရောင်းမဝယ်ပန်းတွေအားကောင်းမှုကြောင့်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ခါတိုင်းထက်ပုံမှန်ပြီးတော့အမြောက်အများဝင်လာတာမျိုးတွေတောက်ကြသားသမီးတွေတွေ့ကြုံလာရတတ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာကတော့ငွေရတယ်ဆရာငွေရမိုးပေါ်ကျလာတာလားတော့မဟုတ်ဘူးနော်တောက်ကြတယ်ကိုလုံးမကိုရမှာလုပ်ငန်းအောင်တည်တည်ချာချာလုပ်ကိုယ့်အတွက်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကံတရားအားဖြင့်တော့အားကောင်းနေပြီကိုယ့်ရဲ့ဉာဏ်နဲ့ဝိရိယစိုက်ထုတ်ပြီးလှုပ်ဆောင်မှုတော်တော်လိုအပ်တယ်တချို့လူတွေကအရက်ကပ်မိတာဆရာငွေဝင်မယ်ဆိုရင်ကျွန်တော်လုံးမလုပ်ပဲအိမ်မှာထိုင်နေလဲဝင်ပါလားမဝင်ဘူးတော့အလုပ်လုပ်ပဲထီပေါက်ချိန်တော့မှထီထိုးမှထီပေါက်ပါနော်ထီမထိုးဘဲနဲ့တော့ထီတရားကိုထီပေါက်တယ်ဆိုဖုံးဆက်မှာမဟုတ်ဘူးတောက်ကြသားသမီးတွေတလပိုင်းနဲ့လေးလပိုင်းမှာထီထိုးတင့်တယ်နော်ထီထိုးတင့်တယ်ကန်ဆာမဲတွေနဲ့ပတ်သက်ပြီးတော့အားကောင်းတယ်စုမဲတွေနဲ့ပတ်သက်ပြီးတော့အားကောင်းတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အမျက်ဆုံးတွေနဲ့နည်းနည်းချင်းပြီးတော့များမြတ်တာတွေတောက်ကြသားသမီးတွေကြုံတွေ့ရတတ်တယ်ဟုတ်ပြီနော်အဲ့တော့လေးလပိုင်းနဲ့ရှစ်လပိုင်းမှာတော့တောက်ကြသားသမီးတွေအမတန်အားနေပါတယ်နော်ငွေကြီးကိစ္စတွေကဆွေမျိုးသားချင်းတွေကြောင့်မိတ်ဆွေပေါင်းသင်းတွေကြောင့်ငွေကုန်ကြီးကြတယ်အမတန်ဖြစ်ပြီးတော့ဒီကိုယ့်ရဲ့ငွေနဲ့ကိုယ်အမုန်းခံရတာမျိုးတွေကိုယ့်ငွေနဲ့ကိုယ်အစော်ကားခံရတာမျိုးတွေကဒီလေးလပိုင်းနဲ့ရှစ်လပိုင်းမှာတောက်ကြသားသမီးတွေတွေ့ကြုံလာရတတ်တယ်အဲ့ဒါလေးကိုတော့လည်းနည်းနည်းကြည့်ဆိုင်ပါနှစ်ကုန်ပိုင်းဖြစ်တဲ့ကျွန်တော်ရှစ်လပိုင်းနဲ့ဆယ်နှစ်လပိုင်းကြားထဲမှာတော့တောက်ကြသားသမီးတွေအတက်နိုင်ဆုံးလုပ်ငန်းကိုတည်တည်ကြပ်ကြပ်စီစီပြီးတော့လှုပ်ဆောင်ပါကြံတဲ့နေရာနေငွေဝင်ပါတော့မဟုတ်ကိုယ့်ရဲ့လုပ်ငန်းကနေစင်ငွေဝင်လာတာမျိုးတွေဒီ12လပိုင်းနဲ့10လပိုင်းနဲ့12လပိုင်းကြားထဲမှာတွေ့ကြုံလာတတ်တယ်ဒါလေးကိုတော့ view site ပို့တော့လိုအပ်နေမယ်เนาะကျမကြီးကိစ္စရတဲ့ပတ်သက်တဲ့ဘိုင်းမှာတော့တောက်ကြသားသမီးတွေ2022မှာကျမကြီးအားနေပါတယ်ကျမကြီး view site ကတွေးပေါင်ကြတာလေเนาะကောင်းမှုကောင်းမော့ဖြစ်တာတွေအိမ်ကြီးမော့ဝတာတွေတောက်ကြသားသမီးတွေတွေ့ကြုံလာမယ်အပူလောင်တာမျိုးအပူဟတ်တာမျိုးခန္ဓာကိုယ်ကနေတစ်စက်ကျွန်တော်တို့အပူကံတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်အချိန်ကြီးအပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပြခြင်းနဲ့တောက်ကြသားသမီးတွေကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးအဆိုးဆုံးကာလကိုပြောရမယ်ဆိုလို့ရှိရင်10လပိုင်းနဲ့12လပိုင်းမှာတောက်ကြသားသမီးတွေကျန်းမာရေးနဲ့ပတ်သက်ပြီးတော့တော်တော်လေးအားနေပါတယ်အမြင့်ရလေးကြတာမျိုးတွေနော်ပြီးတော့မီးလောင်တာမီးလန့်တာစားရပြေပေါ့နော်ခန္ဓာကိုယ်ဘိုင်းကနေစိုက်အပူကံတာဒီလိုမျိုးတွေတွေ့ကြုံလာတတ်တယ်ဒါလေးကိုနည်းနည်းလေးဂယူစိုက်ပါတောက်ကြသားသမီးတွေရှစ်လပိုင်းနဲ့ဆယ်နှစ်လပိုင်းမှာကျမယူအထူးဂယူစိုက်ဖို့အတွက်လိုအပ်ပါလိမ့်မယ်တ
တရားသားသမီးရေအခြေအကျိစရည်နဲ့ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်တို့တလဘိုင်းကနေပြီးတော့ရှစ်လဘိုင်းအထိတောက်ကြသားသမီးတွေအခြေအတော်တော်လေးကိုကြံမကောင်းဘူးအခြေအကျိစမှာဗျာများတတ်တယ်စိတ်ရှုပ်ဝတ်တတ်တယ်လက်ရှိရှိနေတဲ့ချစ်သူနေတဲ့အစင်မပြေဖြစ်တာမျိုး꽌တာမျိုးပြဲတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်ပါတယ်ဒါကြောင့်မို့တလဘိုင်းကနေရှစ်လဘိုင်းအထိကတောက်ကြသားသမီးတွေအခြေအကျိစမှာခက်ခက်ခဲခဲပင်ပင်ပန်းပန်းကြော်ဖြတ်ရမယ့်ကာလဖြစ်ပါတယ်အဲ7လပိုင်းဒီ7လပိုင်းနဲ့7လပိုင်းကြားတဲ့မှာပါအခြေအကျိစပြန်ကောင်းမလာနိုင်နဲ့ဒါကြောင့်မို့ကျွန်တော်7လပိုင်းနဲ့7လပိုင်းမှာတောက်ကြသားသမီးတွေအခြေအကျိစရည်နဲ့ပတ်သက်ပြီးတော့အားနေပါတယ်အခြေအကျိတခုပြုတ်ကွက်ပြက်စီးသွားတာမျိုးကိုယ့်ချစ်သူကကိုယ်ဥပ္ပိထပြုတ်တာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာတတ်တယ်အခြေအကျိစမှာမျက်နှာများတတ်တယ်နော်ပြီးတော့အခြေအကျိစရည်နဲ့ပတ်သက်ပြီးမျက်နှာပြက်တာမျက်နှာပူတာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာမဲ့အခြေအနေပိုင်းကြားတခုဖြစ်တယ်အဲကျွန်တော်7လပိုင်းကနေပြီးတော့7လပိုင်းရောက်လာမဲ့အခြေအကျိစပြန်လည်ပြီးတော့အားကောင်းလာနိုင်ပါတယ်အဲ့တော့ကျွန်တော်တို့အိမ်တော်ကြီးကိစ္စရည်နဲ့ပတ်သက်တဲ့ဘိုင်းမှာလူကြီးမိဘတွေနဲ့အဆင်မပြေဖြစ်တာမျိုးတွေကဒီတလဘိုင်းနဲ့လေးလဘိုင်းကြားထဲမှာတွေးကြုံလာမယ်လူကြီးမိဘတွေကကိုယ်တမျိုးမြင်တာတမျိုးထင်တာနဲ့ပတ်သက်ပြီးတွေးကြုံလာတတ်တယ်မိမိအိမ်တော်ဘက်နဲ့မိမိနဲ့ကြားထဲမှာအတွင်းကြီးကိစ္စအဆင်မပြေဖြစ်တာမိသားစုကြီးရကိစ္စရည်နဲ့ပတ်သက်ပြီးအဆင်မပြေဖြစ်တာမျိုးတွေကတလဘိုင်းနဲ့လေးလဘိုင်းမှာတွေးကြုံလာမယ်လေးလဘိုင်းနဲ့ရှစ်လဘိုင်းမှာတော့နေမယားကြီးရကိစ္စတွေတယောက်နဲ့တယောက်ကွဲကွာနေတာတွေကျွန်တော်ပြန်လည်ပြီးတော့ပေါင်းစည်းလာနိုင်တယ်ကိုယ့်ရဲ့အိမ်တော်ဘက်စီကနေချစ်ခင်ကျင်နာမှုတွေပြန်လည်ပြီးတော့ရရှိလာနိုင်တယ်ဒီ7လဒီ7လပိုင်းနဲ့7လပိုင်းကြားထဲမှာတော့အိမ်တော်ရေးကိစ္စရည်နဲ့ပတ်သက်ပြီးတော့အိုးအိမ်ကိစ္စရည်နဲ့ပတ်သက်ပြီးနည်းနည်းလေးသွေးတော့ပူပေးရတတ်တယ်။လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးဆုံးရှုံးနေတာမှုတချို့တော့ကိုယ့်ရဲ့ငွေကြေးဆုံးရှုံးမှုတချို့တစ်ပတ်ကြုံတွေ့လာနိုင်တယ်။ဒါကြောင့်မို့တောက်ကြသားသမီးကြီးကျွန်တော်ဒီကိုယ့်ရဲ့အလောက်ကိုင်ကိစ္စရည်နဲ့ပတ်သက်ပြီးလက်လို့စပယ်မလုပ်ဖို့အတွက်လိုအပ်တယ်။ဘာပဲလုပ်လို့ကိုယ့်အိမ်တော်မှာကိုယ်နဲ့တိုက်ပြီးညှိနှိုင်းပြီးတော့လှုပ်ဆောင်မှာဒါဟာကျွန်တော်တို့7လပိုင်းနဲ့7လပိုင်းကြားကိုဟောခြင်းဖြစ်ပါတယ်။ဝန်ထမ်းရေးရကိစ္စရည်နဲ့ပတ်သက်ပြီးတော့လူပေါင်းမှားပြီးတော့လုပ်ငန်းကိစ္စရည်နဲ့ပတ်သက်ပြီးတော့အလုပ်ထွက်ရတာမျိုးတွေအလုပ်ပြော့ရတာမျိုးတွေတစ်လပိုင်းနဲ့လေးလပိုင်းမှာကြုံတွေ့လာတတ်တယ်။ဒါကြောင့်မို့ဖြစ်နိုင်ရဆိုရင်တယောက်တည်းနေပါတယောက်ပဲလှုပ်ဆောင်ပါအပေါင်းသင်းမိတ်ဆွေမှားတတ်ပါတယ်။အပေါင်းသင်းမိတ်ဆွေကြောင့်ဂုံတတ်တယ်လို့အပေါင်းသင်းမိတ်ဆွေကြောင့်လည်းဂုံကြတတ်ပါတယ်။ဒါကြောင့်မို့တောက်ကြသားသမီးတွေတစ်လပိုင်းနဲ့လေးလပိုင်းမှာတော့အပေါင်းသင်းမိတ်ဆွေကြောင့်ဂုံပြတ်တတ်ပါတယ်နော်။နောက်တစ်ခုကတော့ကျွန်တော်တို့ဒီအလုပ်ကကိစ္စရည်နဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်တို့ဒီရှစ်လပိုင်းလေးလပိုင်းနဲ့ရှစ်လပိုင်းကြားထဲမှာတော့ကိုယ့်ရဲ့လုံခြုံရေးကိစ္စရည်နဲ့ပတ်သက်ပြီးတော့အလုပ်လျှောက်မယ်အလုပ်ရှာမယ်ဆိုပြန်လည်ပြီးတော့အားကောင်းလာနိုင်တဲ့လုံခြုံရေးကိစ္စရည်နဲ့ပတ်သက်ပြီးတော့အဆင်ပြေမှုကောင်းတယ်ချောမွေ့မှုကောင်းတယ်နဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ရှစ်လပိုင်းနဲ့ဆယ့်လပိုင်းကြားမှာတော့လုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့အတိုက်ခတ်အပြိုင်ဆိုင်တွေများတတ်တယ်။လာဒူယာဒူကိစ္စလာတာကိစ္စရည်နဲ့ပတ်သက်ပြီးတော့အငင်းပွားစရာတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။ငွေကြေးကိစ္စရည်နဲ့ပတ်သက်ပြီးသူများကိုအထင်မှားတာအငင်းမှားတာတွေ့ကြုံလာတတ်တယ်။ဒါကကျွန်တော်တို့ဒီ7လပိုင်းနဲ့7လပိုင်းကြားမှာဖြစ်ပေါ်မယ့်အပိုင်းအခြားဖြစ်ပါတယ်။တောက်ကြသားသမီးတွေကျွန်တော်တနှစ်တာအတွက်ကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုကြက်သွေးရောင်အားကောင်းနေ၊မိုးပြရောင်အားကောင်းနေ၊အနက်ရောင်အားကောင်းနေတဲ့အချိန်ကြီးအပိုင်းအခြားတစ်ခုဖြစ်ပါတယ်။ကနေအဖြစ်ပြောမယ်ဆိုရင်တော့နံပါတ်1ကနေနံပါတ်5ကနေကျွန်တော်တို့နံပါတ်6ကနေအားကောင်းနေတတ်တယ်။ရည်ရည်အနေနဲ့လူတန်းကျင်နေဆိုရင်တော့ကျွန်တော်တို့ဒီတလတစ်ခါဖုံးကြီးเจ้าကိုလေကျွန်တော်စွန့်ကြိုက်ပို့ပြီးစွန့်လူတန်းပေးပါဖုံးကြီးเจ้าကိုစွန့်ပို့အောင်เนาะအိမ်ကိုဖုံးကြီးပေးရမှာမဟုတ်ဘူးစွန့်ကြိုက်နေနဲ့เนาะစွန့်ထမင်းဟင်းလေးထည့်ပြီးတော့ဖုံးကြီးเจ้าကိုစွန့်လူတန်းပေးပါတလတစ်ခါလောက်ဆိုတော့ပါပြီအများကြီးမလုပ်ပါနဲ့เนาะတရားသားသမီးဘာလို့အောင်လဲတလတစ်ခါဖုံးကြီးเจ้าသွားပြီးတော့စွန့်ထမင်းဟင်းဂျိုင်လေးနဲ့ထည့်ပြီးဖုံးကြီးเจ้าကိုသွားပြီးစွန့်ကပ်ပေးပါလို့เนาะ